ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့မြို့မဆေးကဆေးဆိုင်ခန်းပေါင်း30ကျော်မီးလောင်ခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်။မီးလောင်သွားတဲ့ဆေးဆိုင်တွေထဲမှာတိုင်းရင်ဆေးဆိုင်၊စံဆိုင်၊လျှက်စပစ္စည်းအထည်ဆိုင်တွေနဲ့ခောက်ဆွဲဆိုင်တွေပါဝင်တယ်လို့ဒေတာခန့်တယောက်ကအတည်ပြုပြောပါတယ်။အထည်ဆိုင်တစ်ဆိုင်လုံးမီးလောင်ကျွမ်းသွားခဲ့ရတဲ့ဆိုင်ပန်ရှင်တယောက်ကသူ့အနေနဲ့စက်သိန်း40ခန့်ဆုံးရှုံးသွားရတယ်လို့ပြောပါတယ်။မီးလောင်မှုဖြစ်ပွားခဲ့ရတဲ့အကြောင်းရင်းကိုအခုချိန်ထိမသိရသေးသလိုဆုံးရှုံးမှုတန်ဖိုးစုစုပေါင်းကိုလည်းမသိရသေးဘူးလို့ဆိုပါရယ်။ဇွန်လ16ရက်နေ့ညတကောင်12နာရီ40မိနစ်အချိန်ခန့်ကနေမီးစတင်လောင်ကျွမ်းခဲ့တာပါ။မြို့နယ်မီးတပ်ရုံးဝန်ထမ်းတွေနဲ့ဒေသခံပြည်သူတွေကဝိုင်းဝန်းမီးငြိမ်းတက်ခဲ့တဲ့အတွက်မနက်တနားရီခွဲအချိန်လောက်မှာမီးငြိမ်းတက်နိုင်ခဲ့တယ်လို့သိရပါရယ်။ကုတ်ခတ်မြို့မဈေးထဲမှာဈေးဆိုင်ခန်းပေါင်း1000ကျော်ရှိတဲ့အထက်ကဇွန်လ16ရက်နေ့မနက်ပိုင်းကမီးလောင်မှုကြောင့်ဆိုင်ခန်းပေါင်း30လောက်မီးလောင်တွားခဲ့တာဖြစ်ပါတယ်။အခုမီးလောင်မှုဟာကုတ်ခတ်မြို့မဈေးရဲ့ပထမဆုံးအကြိမ်မီးလောင်မှုဖြစ်တယ်လို့ဈေးဆိုင်ပန်ရှင်တွေကပြောပါတယ်။